ပြပါဆိုလို့တက်ပြလိုက်ပါပြီဒီညတော့ဒါတော့ဒီပေါ့နော်ဒီညနဲ့တော်လှရပါနော်ဒီအောက်မှာဆိုရင်တော့လှရနေရာလေးဒီတော်ဝင်းနေရွှေလဲရွှေပါနော်ဘုရားဖះကိုတွားကြည့်မယ်ပေါ့နော်အရင်ဆုံးဖះလေးဖွင့်လိုက်ပါဦးဒါပေမဲ့ပုံမှန်ထမင်းတော့မဟုတ်ပါဘူးရှင့်ဖះလေးဖွင့်တိုင်းဆိုရင်တော့စမဖူဖះကြီးကိုလိုက်ကြပါမယ်ဖះရတယ်တော်ဝင်းနေဖះလေးထချူခိုးလိုက်ဦးရှင့်ရှုပ်ခိုးပြီးတော့ဒီမှာတွားပြီးတော့ခေါင်းလောက်တွားတိပါမယ်မခေါင်းဒီဟာရကြည့်ပဲပေါ့နော်လိုက်တော့ပြောပေါ့ဒါပေမဲ့ဒီညီမလေး ID လေးထည့်ခိုင်းလို့ပါအဲ့ဆိုထည့်ပြလိုက်ပါပြီခေါင်းလေးရောမတီးတော့ဆိုခေါင်းလေးပြလေးရှိကိုဟုတ်တယ်ပဲအပြည့်ပါပဲပေါ့နော်မဟုတ်ပြမလိုက်ပြတာပါဒီ ID လေးကိုထည့်ခဲ့တဲ့ညီမလေးကိုချစ်ပါတယ်အားလုံးပဲပါ